အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ Inspire Architecture Visualization ကကိုဆိုင်ထက်မြတ်ဖြစ်ပါတယ်ဒီနေ့ကျွန်တော်ဆက်လက်ပြီးတော့ပြောပြပေးမယ့်အရာကကျွန်တော်တို့ render element လေးတွေရဲ့အကြောင်းအရာလေးတွေဖြစ်ပါတယ်ကျွန်တော် render element လေးတွေရဲ့အကြောင်းအရာကိုကျွန်တော်တင်ဆက်ပေးနေတာပထမအပိုင်းတင်ဆက်လို့ပြီးသွားပြီးတော့ဒီနေ့ကတော့ဒုတိယအပိုင်းကိုဆက်လက်ပြီးတော့ကျွန်တော်ပြောမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ SS editor လေးကိုကျွန်တော်တို့တွားပါတယ်ကျွန်တော်တို့ SS editor ဒီပထမအပိုင်းမှာကျွန်တော်တို့ပြောခဲ့ပါတယ်ကျွန်တော်တို့ရဲ့ vray for sketcher toolbar ကနေမှကျွန်တော်တို့ထိပ်ဆုံးမှာရှိတဲ့ icon ကလေး SS editor ကိုကျွန်တော်တို့ကနှိပ်ပြီးတော့ခေါ်ယူပေးရတာဖြစ်ပါတယ် SS editor လေးကြာလာတဲ့အခါမှာကျွန်တော်တို့ရဲ့၄ခုမြောက်ဖြစ်တဲ့ခေါင်းစည်းပိုင်းမှာရှိတဲ့၄ခုမြောက် icon ကလေးဖြစ်တဲ့ကျွန်တော်တို့ရဲ့ render element ဆိုတာလေးကိုကျွန်တော်တို့ကအသုံးပြုရတာဖြစ်ပါတယ်ဒီ render element ဆိုတာလေးကို right click ခောက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အပိုင်း1မှာကြည့်ခဲ့ကြတယ်ဆိုလို့ရှိရင်ကျွန်တော်တို့ render element ရဲ့ list လေးကထွက်လာမှာဖြစ်တယ်ပထမအပိုင်း1မှာကတော့ကျွန်တော်တို့ render id ရဲ့အကြောင်းကိုပြောသွားတာဖြစ်ပြီးတော့ဒုတိယမှာကတော့ကျွန်တော်တို့ zepdic ရဲ့အကြောင်းကိုကျွန်တော်တို့ပြောမှာဖြစ်ပါတယ် zepdep ရဲ့အကြောင်းကိုကျွန်တော်တို့ပြောမှာဖြစ်ပါတယ်အဲ့တော့ zepdep ဆိုတဲ့ render element လေးကိုလိုချင်ပြီဆိုလို့ရှိရင်ကျွန်တော်တို့ကသူ့ပေါ်မှာ selection ပေးလိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ render element ဆိုတဲ့ထဲမှာ zepdep ဆိုတဲ့ setting လေးကဝင်လာမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ရဲ့ညာဘက်စာမျက်နှာမှာဆက်လက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင် zepdep ရဲ့ပုံစံလေးကိုကျွန်တော်တို့ဒီမှာတွေ့မြင်ရမှာဖြစ်ပါတယ်သူ့မှာ parameter ဆိုတဲ့တန်ဖိုးလေးတွေတော့ရှိပါတယ်ကျွန်တော်တို့က near distance ရယ် far distance ရယ်ဆိုတဲ့ distance တန်ဖိုးနှစ်ခုရှိပါတယ်ပုံမှန်အားဖြင့်ကတော့ဒါတွေမှာတွားပြီးတော့ချိန်ပေးစရာမလိုပါဘူးကျွန်တော်တို့ပုံမှန်အတိုင်းပဲ near distance ကတော့0နဲ့ far distance ကတော့ကျွန်တော်တို့500လောက်ဆိုလို့ရှိရင်အဆင်ပြေပါတယ် interior တစ်ခုအတွက်အဆင်ပြေတဲ့တန်ဖိုးလို့ကျွန်တော်တို့ပြောလို့ရပါတယ်နည်းနည်းပါးပါးလိုအပ်လာတာရှိလို့ရှိရင်လည်းကျွန်တော်တို့က Photoshop ထဲမှာကျွန်တော်တို့ပြုပြင်ပြောင်းလဲလို့ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာရှိနေတဲ့ near distance တန်ဖိုးနဲ့ far distance တန်ဖိုးကအရေးကြီးတဲ့တဲမှာတော့မပါပါဘူးဆန္ဒရှိရင်တော့ချိန်လို့ရတယ်မချိန်လဲပဲမချိန်ထားလဲပဲအဆင်ပြေတယ်ဆိုတဲ့အနေအထားမှာရှိပါတယ်အဲ့တော့ကျွန်တော်တို့ zepdep ဆိုတဲ့နာမည်လေးကိုတော့ကျွန်တော်တို့ကဖော်ထားလိုက်ပြီပေါ့နော်အဲ့တော့ဒီကောင်လေးကကျွန်တော်တို့ဘာလုပ်တာလဲသူဒီ setting အပိုင်းမှာရှိတဲ့ camera ခေါင်းစဉ်တဲက depth of field ရဲ့အသုံးပြုပုံအသုံးပြုနည်းနဲ့အတူတူပဲဖြစ်ပါတယ်အတူတူပဲဖြစ်ပါတယ်ဆိုတာကဒီလိုပါ depth of field ဆိုတာကကျွန်တော်တို့ဓာတ်ပုံဆရာတွေတော်တော်များများခေါ်တတ်ကြတဲ့ DOF ဖြစ်ပါတယ်အတူကောက်အနေနဲ့ကတော့ DOF ဖြစ်ပါတယ် DOF ကိုကျွန်တော်တို့က depth of field လို့ခေါ်ကြတာဖြစ်ပါတယ်အဲ့တော့ depth of field ကဘာကိုလုပ်ပေးတာလဲဆိုလို့ရှိရင်ကျွန်တော်တို့က foreground ကိုအကြည့်ထားမယ်ဒါမှမဟုတ် background ကိုဝါလိုက်မယ်ဒါမှမဟုတ် background ကိုအကြည့်ထားပြီးတော့ foreground ကိုကျွန်တော်တို့ကဝါထားလိုက်မယ် blur လုပ်လိုက်မယ်ပေါ့ဗျာဝါလိုက်တယ်ဆိုတာကတော့ blur လုပ်လိုက်မယ်ပေါ့ဒီလိုမျိုးအသုံးပြုတာဖြစ်ပါတယ်အဲ့တော့foreground နေ background နေ blur လုပ်တာတွေကိုကျွန်တော်တို့ရုပ်တရက်နားလည်သွားမဲ့သူလည်းရှိတယ်တခါတလေကြားလို့ရှိရင်နည်းနည်းလေးစိမ့်နေမဲ့သူလည်းရှိနိုင်တယ်အခြေခံရှိတဲ့သူဆိုရင်တော့နားလည်သွားမယ်ဒါပေမဲ့နည်းနည်းလေးအခုမှစပြီးတော့လေ့လာနေတဲ့သူတွေဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ foreground လေးကဘာလေးလဲ background လေးကဘာလေးလဲဘလားဖြစ်သွားတယ်ဆိုတာဘယ်လိုမျိုးလဲဒီလိုမျိုးစိတ်ထဲမှာဖြစ်သွားနိုင်ပါတယ်ဆိုတဲ့ခါကျတော့ကျွန်တော်ဥပမာပြောရမယ်ဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ဖုန်းမှာရှိတဲ့ selfie camera လေးကိုဖွင့်လိုက်တယ်ဆိုပါစို့မိတ်ဆွေတို့ရဲ့ဖုန်းမှာရှိတဲ့ selfie camera လေးကိုဖွင့်လိုက်တဲ့အခါမှာတော်တော်များများမှာ portrait မှုတွေပါကြတာကိုတွေ့ရပါလိမ့်မယ် portrait မှုကလေးကို on လိုက်တဲ့အခါမှာကိုယ့်ရဲ့မျက်နှာလေးကပဲကြီးကြီးလင်းလင်းပြက်ပြက်သားသားမြင်ရပြီးတော့ကိုယ့်ရဲ့နောက်ကျောဘက်မှာရှိနေတဲ့အရာတွေအားလုံးကိုသူကဝါဝါလေးဝါတာတာလေးတနည်းအားဖြင့် blur လုပ်လိုက်တာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ် depth of field ဆိုတာကဒီလိုပုံစံမျိုးပါ selfie မှုမှာကတော့အမြဲတမ်းအရှိမရှိနေတဲ့ကိုယ့်ရဲ့မျက်နှာအရှိဆိုတာ foreground အနောက်ဘက်ဆိုတာ background ဒီလိုမျိုးပြောလို့ရပါတယ်အရှိဘက်မှာရှိနေတဲ့ foreground ကကိုယ့်ရဲ့မျက်နှာလေးကိုအမြဲတမ်းကြီးကြီးလင်းလင်းလေးထားပြီးတော့ background ကိုအမြဲတမ်းဝါပစ်တာဖြစ်ပါတယ်ဒါက camera တွေမှာပါတဲ့ဖုန်းကင်မရာတွေမှာပါတဲ့ portrait မှုကပုံစံပါ depth of field ကကြတော့ဒီထက်ပိုပြီးတော့တာပါတယ်ဘယ်လိုလဲဆိုတော့ခုနကျွန်တော်ပြောသွားသလိုပေါ့ foreground ကိုအကြည့်ထားပြီးတော့ background ကို blur လုပ်ချလိုက်မလားဒါမှမဟုတ် background ကိုကျွန်တော်တို့ကအကြည့်လေးထားပြီးတော့
foreground ကိုဘလားလောက်ချလိုက်မလားမိမိအလိုရှိသလိုလှုပ်လို့ရတာဖြစ်ပါတယ်ဒါသည် dead of fee ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ zap deep ဆိုတာက dead of fee ရဲ့ရလတ်မျိုးကိုရလာအောင်ကျွန်တော်တို့က Photoshop မှာလုပ်တာဖြစ်ပါတယ် Photoshop မှာဖန်တီးယူတာဖြစ်ပါတယ်ဒါဆိုရင်ဘာဖြစ်လို့ setting ထဲမှာပါနေတဲ့ dead of fee ကိုမသုံးမဲနဲ့တကူးတကကျွန်တော်တို့ရဲ့ render element တွေက zap deep ကိုကျွန်တော်တို့ကလာပြီးတော့သုံးကြရတာလေအကြောင်းရှိပါတယ်ကျွန်တော်တို့ rendering လုပ်တဲ့အခါမှာ dead of fee ကိုအသုံးပြုမယ်ဆိုလို့ရှိရင်ကိုပေးလိုက်တဲ့ကိုလှုပ်လိုက်တဲ့ blur တန်ဖိုးရဲ့အမောင့်ကများသွားလေဝါးသွားလေဝါးသွားတဲ့ area လေးကများသွားလေအဲ့ဒီဝါးနေတဲ့ area မှာ rendering ချတဲ့နှုံးကကြာသွားလေ rendering တိုင်းကပိုကြာလေဖြစ်ပါတယ်အဲ့ဒီတော့ကြောင့်မလို့ရေဘူးရအပြင်ပြောရမယ်ဆိုလို့ရှင် dead of fee ကိုသုံးတဲ့အခါမှာ render time ကတာမန်ထက်အချိန်ပိုပြီးတော့ကြာသွားတတ်ပါတယ်ဆိုတဲ့အတွက်ကြောင့်မလို့ rendering တိုင်းကြာမှာကိုကြောက်တဲ့သူတော်တော်များများက dead of fee ဆိုတဲ့ setting တွေကကိစ္စတွေကိုကျွန်တော်တို့အသုံးမပြုဘဲနဲ့ကျွန်တော်တို့ရဲ့ dead of fee အစား render element နဲ့မှာရှိတဲ့ zap deep ဆိုတာကိုကျွန်တော်တို့ကအသုံးပြုကြတာဖြစ်ပါတယ်ဒါကတော့ကျွန်တော် zap deep ရဲ့အကြောင်းအရာကိုကျွန်တော်အသေးစိတ်ရှင်းပြသွားတာဖြစ်တယ်သူကဘသူနဲ့တူနေတယ်လဲ dead of fee နဲ့တူနေတယ် dead of fee ဆိုတာဘာတွေလုပ်လို့ရတာလဲဆိုတာကိုပါကျွန်တော်တခါလေးတွဲဖက်ပြီးတော့ချိတ်ဆက်ပြီးတော့ကျွန်တော်ရှင်းပြပေးသွားတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ zap deep ဆိုတဲ့ render element ကိုထုံးစံတိုင်းပဲ Photoshop မှာဘယ်လိုအသုံးချမလဲဆိုတာဆက်လက်ပြီးတော့ကြည့်ကြည့်ရအောင်အဲ့တော့ကျွန်တော်ဒီမှာလုပ်ထားတဲ့ visualization ပုံလေးတစ်ပုံကိုကျွန်တော်ဖွင့်ထားပါတယ်အဲ့ဒီမှာကျွန်တော်တို့ဒီမှာ screen ရဲ့ညာဘက်အချမ်းလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင် screen ရဲ့ညာဘက်အချမ်းလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော် pointer လေးထောက်ပြနေတဲ့ zap deep ဆိုတာလေးကိုကျွန်တော်တို့ခေါ်ထည့်ထားတာတွေ့ပါလိမ့်မယ်အဲ့တော့သူ့ကိုအသုံးပြုဖို့အတွက်ကျွန်တော်တို့က zap deep မှာရှိတဲ့မျက်လုံးလေးကိုကျွန်တော်တို့ကဖွင့်လိုက်တဲ့အခါမှာ zap deep ရဲ့ဓာတ်ပုံလေးတွေဖြစ်လာပါတယ်ထွက်လာပါတယ်အဲ့ဒီ zap deep ရဲ့ဓာတ်ပုံလေးတွေကများသောအားဖြင့် black and white ပုံလေးတွေဖြစ်ပြီးတော့ foreground နဲ့ background ကိုအဖြူတွေအမဲတွေနဲ့သူကပိုင်းခြားပေးထားတာဖြစ်ပါတယ်အသုံးပြုပုံအသုံးပြုနည်းကပထမဦးဆုံးအဆင့်ကျွန်တော်တစ်ချက်ချင်းစီပြောသွားပါမယ်ပထမဦးဆုံးအဆင့်ကိုခေါ်ထည့်ထားတဲ့ zap deep ဆိုတဲ့ဓာတ်ပုံလေးကို Photoshop မှာမျက်လုံးလေးကိုဖွင့်ပြီးတော့ layer လေးကိုဖွင့်ထားလိုက်ပါတယ်မျက်လုံးလေးကိုဖွင့်ပြီးတော့ဆိုတာမြင်လွယ်အောင်ကျွန်တော်ပြောတာပါ layer ကိုဖွင့်ထားလိုက်တယ်ပေါ့ကျွန်တော် pointer လေးထောင်းပြတယ်နော်ပြီးတော့လို့ရှိရင်ဖွင့်လိုက်လို့ပွင့်လာတဲ့ဓာတ်ပုံလေးပေါ်မှာ control A ကိုနှိပ်ပြီးတော့ပုံတစ်ပုံလုံးကို offset ပေးလိုက်ပါတယ်ကာဆာ line လေးတွေဘေးပတ်လည်မှာထွက်လာတာကိုတွေ့ရပါလိမ့်မယ် control A offset ပါပြီးသွားပြီဆိုရင်တော့ control C copy ကူးထားပါတယ်ကျွန်တော်တို့ control A offset ပါပြီးသွားရင်တော့ control A offset ပါပြီးသွားရင်တော့ control C နဲ့ copy ကူးပါတယ်ခုနတုန်းကကျွန်တော်ဘာမှ font လက်ကွက်ဝင်သွားတဲ့အတွက်ကြောင့်မလို့ကျွန်တော် copy ကူးတာမပါလာဘူးဖြစ်သွားတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ပြန်ပြီးတော့နှိပ်တာပါ control A offset ပေးတယ် control C copy ကူးတယ်ရမယ်နော်ပြီးသွားရင်ကျွန်တော်တို့ကဘယ်ကိုသွားလဲဆိုတော့ညာဘက်အချမ်းမှာရှိနေတဲ့ layer ရဲ့ဘေးချင်းကပ်ရက်မှာရှိတဲ့ channel ဆိုတဲ့ခေါင်းစဉ်လေးတွေကိုဝင်ပါတယ် channel ကျွန်တော်တို့ရဲ့ layer ဓာတ်ပုံလေးတွေဒီ layer ထဲမှာရှိတာဖြစ်ပြီးတော့အခုကျွန်တော်တို့ဘယ်ထဲကိုသွားမှာလဲဆိုရင် channel ဆိုတဲ့ထဲကိုသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာကတော့ကျွန်တော် project ကလုပ်ထားပြီးသား file တွေဖြစ်တဲ့အတွက်ကြောင့်မလို့အောက်ဘက်မှာ alpha 1 alpha 2 alpha 3 alpha 4ဆိုပြီးတော့တွေ့နေမှာဖြစ်ပါတယ်အခုမှစပြီးတော့လုပ်မဲ့သူတွေမှာကတော့အပေါ်မှာရှိတဲ့ RGB ရဲ့ red ရဲ့ green ရဲ့ blue ရဲ့အပြင်အောက်မှာတစ်ခါတလေကြာရင် alpha 1ဆိုတာကိုတွေ့နေရလိမ့်မယ်ကျွန်တော်တို့ကအသစ်ကနေစပြီးတော့လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ monitor screen ရဲ့ညာဘက်အောက်ဆုံးတောက်မှာရှိတဲ့အပေါင်းလက္ခဏာလေး add layer ကျွန်တော်လေး pointer ထောက်ပြပါတယ် add layer ဆိုတာကိုကျွန်တော်တို့ကနှိပ်ပါမယ်เนาะဒါမှမဟုတ် create new channel ပေါ့ Photoshop version မတူရင်နာမည်လေးတွေမတူဘူးเนาะအပေါင်းလက္ခဏာလေးရှိနေမယ်ဒီမှာကတော့ create new channel ဆိုပြီးတော့ပေါ်လာလိမ့်မယ် create new channel ကိုနှိပ်တဲ့အခါမှာ alpha 5ဆိုပြီးတော့ဝင်လာလိမ့်မယ်အနောက်ဘက်က5တွေ4တွေ3တွေကိုမမှတ်ပါနဲ့ကျွန်တော်ရဲ့ project ကလှုပ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်အရှိမ1 2 3 4ကရှိပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ခေါ်ထည့်တဲ့အခါမှာ5ဆိုတာကဝင်လာတာဖြစ်ပါတယ်မိတ်ဆွေတို့ရဲ့ဆက်မှာအခုမှစပြီးတော့ခေါ်ထည့်မယ်ဆိုရင် alpha 1ဆိုတဲ့နာမည်ဖြစ်နေပါလိမ့်မယ်သို့မဟုတ် alpha 2ဆိုပြီးတော့ရှိနေပါလိမ့်မယ်ကျွန်တော်ကတော့ alpha 5ပေါ့ဗျာအဲ့တော့ခုနက control A
control C copy ကူးခဲ့တဲ့အရာလေးကိုဒီ alpha 5ပေါ်မှာကျွန်တော်တို့က control V နဲ့ paste ချလိုက်ပါတယ် paste ချလိုက်တယ် paste ချပြီးသွားပြီဆိုရင် channel ဆိုတဲ့ခေါင်းစဉ်လေးထဲမှာလောက်ရမယ့်အလုပ်တွေအားလုံးကပြီးဆုံးသွားပြီဖြစ်ပြီးတော့ channel ရဲ့အရှိမရှိနေတဲ့ layer ဆိုတဲ့တဲကိုပြန်ပြီးတော့သွားရမှာဖြစ်ပါတယ် layer တွေကိုကျွန်တော်ပြန်သွားပါတယ်အဲ့ဒီခါမှာကျွန်တော်တို့ရဲ့ zip ကလေးကအနီရောင် highlight ကလေးပေါ်နေတာကိုကျွန်တော်တို့ဒီမှာတွေ့ရမှာဖြစ်ပါတယ်ဘာမှမဖြစ်ပါဘူး zip ကလေးကိုမျက်လုံးလေးပြန်ပြီးတော့ပိတ်ထားလိုက်ပါမျက်လုံးလေးပြန်ပြီးတော့ပိတ်ထားလိုက်ပါပြီးသွားပြီဆိုရင်တော့နောက်ပိတ်ဆုံးကျွန်တော်တို့ Photoshop နဲ့ပြင်ဆင်လို့ရခဲ့တဲ့ကိုယ့်ရဲ့နောက်ဆုံးပိတ်ဓာတ်ပုံနောက်ဆုံးဓာတ်ပုံလို့ကျွန်တော်ဘာဖြစ်လို့ပြောလဲကျွန်တော်အဲ့ဒါကိုနှစ်ခါလောက်ကျွန်တော်ထပ်ပြီးတော့ပြောတယ်နော်မှားမှာဆိုလို့ပါနောက်ဆုံးဓာတ်ပုံလို့ဘာလို့ပြောလဲဆိုတော့ ZD ကိုအသုံးပြုတဲ့အခါမှာအရှိပိုင်းမှာကျွန်တော်တို့လှုပ်ရှားရှိတဲ့ကိစ္စတွေဥပမာlighting correction တွေ color correction တွေ brightness တွေ contrast တွေစသဖြင့်ကျွန်တော်တို့ကတခြားသော effect တွေအများကြီးကိုလုပ်ခဲ့ပြီးအားလုံးအပိသက်အချောသက်နောက်ဆုံးဘိတ်အဆင့်ရောက်ပြီးဆိုတော့မှဒီ ZD ဆိုတာကိုသုံးရတာဖြစ်ပါတယ်ကနဦးဆဆချင်းတွေက ZD ကိုကျွန်တော်တို့သုံးလို့မရပါဘူး ZD သုံးတဲ့အဆင့်ဒီနောက်ဆုံးအဆင့်ဖြစ်ပါတယ်အဲ့ဒီတော့ကြောင့်မလို့နောက်ဆုံးရလဒ်အနေနဲ့ရခဲ့တဲ့ layer 14ဆိုတဲ့အပေါ်မှာကျွန်တော်က selection လေးကိုပြောင်းပြီးတော့တင်ထားပေးလိုက်မှာဖြစ်ပါတယ်ဟုတ်ပြီနော် K အောင် highlight selection လေးကိုကျွန်တော်ပြောင်းပြီးတင်ထားပေးလိုက်ပြီဖြစ်ပါတယ်ပြီးသွားပြီဆိုလို့ရှိရင် filter တွေက blur တွေက lens blur ကိုကျွန်တော်တို့သွားပါတယ် filter blur lens blur ဝင်လိုက်တယ် lens blur ဆိုတာလေးထွက်လာပါတယ်ဝါလေးဖြစ်နေပါလိမ့်မယ်မိတ်ဆွေတို့မျက်မှန်သမားတွေပါခဲ့မယ်ဆိုရင်ကျွန်တော်လိုမျိုးမျက်မှန်ကိုချွတ်ပြီးကြည့်နေတယ်လို့ဝါလေးဖြစ်နေပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲကျွန်တော်တို့ရဲ့ညာဘက်အချက်မှာကျွန်တော်တို့ source ဆိုတာရှိတယ်ကျွန်တော်တို့ရဲ့ source အဲ့ဒီမှာ तू ကလောလောဆယ်မှာဘလာဖြစ်နေတယ် none အဲ့ဒီမှာ none လေးကိုနှိပ်ချလိုက်ပြီးတော့ကျွန်တော်တို့ထည့်ခဲ့တဲ့ alpha 5ဆိုတာကိုရွေးချယ်ပေးလိုက်ပါတယ် alpha 5ဆိုတာကိုရွေးချယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ရဲ့ mouse pointer လေးနဲ့ကိုကြည်သွားခြင်းတဲ့နေရာကြည်လင်ပြတ်သားသွားခြင်းတဲ့နေရာကို click ကလေးခောက်လိုက်ပါအခုကျွန်တော်ကဒီမှာဖန်ကွက်ကလေးကို click ကလေးထောက်လိုက်မယ်ဆိုရင်ဖန်ကွက်ကလေးကကြည်သွားပြီးတော့နောက်ဘက်မှာရှိတဲ့ထိုင်ကုန်လေးကနည်းနည်းလေးဝါသွားမှာဖြစ်ပါတယ်အဲ့တော့နည်းနည်းလေးဝါသွားတာကိုမသိတာဘူးဆိုလို့ရှိရင်ညာဘက်အချက်မှာရှိတဲ့အပေါ်ဆုံးက preview ရဲ့အမှန်ချစ်ကိုဖြုတ်ပြီးတော့ဖြုတ်လိုက်တက်လိုက်နဲ့ before after ပြောင်းလဲသွားတာကိုကြည့်လို့ရပါတယ်အဲ့တော့ဒီမှာကြည့်ပါကျွန်တော် pointer ထောက်ပြနေတဲ့ချိန်ထိုင်ကုန်လေးနေရာကိုသတိထားပြီးတော့ကြည့်ပါအခုလက်ရှိမှာချိန်ထိုင်ကုန်လေးကနည်းနည်းလေးဝါတာတာလေးဖြစ်နေတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နည်းနည်းလေးဝါနေတာကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော် preview မှာရှိတဲ့အမှန်ချစ်ကိုဖော်လိုက်ဖျောက်လိုက်လှုပ်လိုက်တဲ့အချိန်မှာထိုင်ကုန်လေးကဝါသွားတာကြည်သွားတာကိုဒီနားကိုပြောတာနော်တိတိတာတာမြင်ရမှာဖြစ်ပါတယ်โอเคဟာကျွန်တော်တို့ကဒီထက်ပိုပြီးတော့ဝါသွားကျင်တာဗျာဒီထက်ပိုပြီးတော့ဘလားဖြစ်သွားကျင်တာဗျာဆိုရင်တော့ဘာလုပ်ပေးရမလဲအောက်မှာရှိနေတဲ့ radius tempo ကိုပိုပြီးတော့တင်ပေးရပါမယ်အများဆုံးတင်လို့ရတာဒီ100ဖြစ်ပါတယ်100ဒီမိုင်ကုန်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကလိုအပ်ရင်လိုအပ်တဲ့လောက်100ထိလိုအပ်ရင်လည်း100ထိကိုတင်ထားလိုက်ပါဒါကကျွန်တော်တို့ကရင်းနှီးခွက်ကလေးကိုနော်ဖန်ခွက်ကလေးကို pointer လေးထောက်လိုက်လို့ဖန်ခွက်ကလေးကကြည်သွားတာဖြစ်တယ်စန့်ကျင်ဘက်အနေနဲ့ဒီချိန်ထိုင်ကုန်လေးကိုပြန်ပြီးတော့ point ကလေးထောက်လိုက်မယ်ဆိုရင်ထိုင်ကုန်ကလေးကကြည်သွားပြီးတော့နော်ထိုင်ကုန်ဆိုတာကအနောက်မှာရှိနေတာ background ပေါ့ဗျာအဲ့တော့ background လေးကိုထောက်လိုက်တဲ့အချိန်မှာ foreground လေးတွေကပြန်ပြီးတော့ဝါသွားတာကိုတွေ့ရပါလိမ့်မယ် foreground ကိုပြန်ထောက်လိုက်ရင် background လေးကပြန်ပြီးဝါသွားတာကိုတွေ့ရပါလိမ့်မယ်အသုံးပြုရတာပျော်စရာတောင်ကောင်းပါသေးတယ်ဆိုတော့ဒါလေးပါပဲစမ်းကြည့်ပါတခုတော့ရှိပါတယ်ဒီနားလေးတွေမှာကျွန်တော်တို့ကနည်းနည်းလေး need and tight တေသက်လှပမှုတော့နည်းနည်းလေးယော့တာကိုကျွန်တော်တို့အနေနဲ့တွေ့ရမှာဖြစ်ပါတယ်vray ထဲမှာရှိတဲ့ setting တွေက depth of field ကိုသုံးမယ်ဆိုရင်တော့ blur effect လေးတွေကအရန်ကိုမှတေသက်လှပပါတယ် Photoshop မှာရှိတဲ့ ZD ကိုသုံးမယ်ဆိုရင်တော့နည်းနည်းလေးတော့ Photoshop နဲ့လုပ်ထားမှန်းသိတာတဲ့အနေအထားတစ်ခုမှာတော့ကျွန်တော်တို့ဖြစ်ရှိနေမှာဖြစ်ပါတယ်ဆိုတော့ဒါကတော့
Photoshop မှာဒီလိုအားနည်းချက်တော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ကrendering တိုင်းကိုအကြာကြီးစောင့်နေတာမစောင့်ချင်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ Photoshop ကိုပဲအသုံးပြုရမှာဖြစ်ပါတယ်အဲ့တော့ခုနလိုမျိုးအရင်ကြီးတိတာနေတာမျိုးကိုเนาะဒီလိုနားတွေမှာတိတာနေတာမျိုးကိုမတိတာစေချင်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကကျွန်တော်တို့ကဒီမှာရှိနေတဲ့ radius tempo ကိုနည်းနည်းလေး short ချပေးလိုက်မယ်ပေါ့နော်အဲ့တော့နည်းနည်းလေး short ချလိုက်လို့ရှိရင်ဘလားဖြစ်တဲ့ tempo လေးတော့လျော့ကျသွားမယ်ဒါပေမဲ့အတင်းရောအာရမเนาะကျွန်တော်တို့ဒီ Photoshop ကြီးနဲ့အရန်ကိုအတင်းကိုလုတ်ယူထားတဲ့ဘလားပုံစံမျိုးကတော့နည်းနည်းလေးလျော့ကျပြီးတော့နည်းနည်းလေးphotography ဆန်တဲ့အနေအထားမျိုးလေးကိုတော့ရလာမှာဖြစ်ပါတယ်ရမယ်နော်ဆိုတော့ဒီနေ့လေ့ကျင့်ခန်းလေးကတော့ကျွန်တော်တို့က render element ရဲ့ဒုတိယအပိုင်းဖြစ်တဲ့ zip deep ဆိုတဲ့အကြောင်းအရာလေးကိုကျွန်တော် Photoshop မှာဘယ်လိုအသုံးပြုတယ်ဆိုတာကိုကျွန်တော်ကတွဲဆက်ပြီးတော့ပြောပြပေးသွားတာဖြစ်ပါတယ်အဲ့တော့နောက်ထပ်လေ့ကျင့်ခန်းမှာကျွန်တော်တို့အားလုံးပြန်ပြီးတော့တွေ့ကြပါမယ်အဲ့တော့ဒီမှာကျွန်တော်တို့ zip deep နဲ့ပတ်သက်ပြီးတော့ပြင်လို့ဆင်လို့ကျင့်တတ်မှုရသွားပြီဆိုလို့ရှိရင် okay ဆိုတဲ့ခလုတ်ကိုနှိပ်လိုက်ပြီဆိုတာ ਨੇ ကျွန်တော်တို့ရဲ့ပုံသေးကဒီမှာကိုလှုပ်ထားတဲ့ zip deep လေးအတိုင်းပဲဘလားဖြစ်နေတဲ့ပုံလေးထွက်လာမှာဖြစ်ပါတယ်ရမယ်နော်ဆိုတော့ကျွန်တော်တို့ဒီအပိုင်း3ဖြစ်တဲ့နောက်ထပ် render element အကြောင်းဒီမှာပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်ကျွန်တော်ရဲ့ဗီဒီယိုလေးကနားထောင်နေတဲ့မိတ်ဆွေတို့အတွက်အကျိုးတစုံတရာရှိခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း like share နဲ့ subscribe လေးတွေလုပ်ခဲ့ပေးဖို့ကျွန်တော်မေတ္တာရက်ခံပါတယ်အားလုံးပဲကျမ်းမာရွှင်လန်းကြပါစေ